Hello, ladies and gentlemen, guys and girls. My name is Wai Fagulo, and I'm from 72 Gold. ဒီသင်္ကန်းစာအစီအစဉ်ကျွန်တော်က list group လေးတွေအကြောင်းလေ့လာမယ်။ list group တည်ဆောက်မယ်ဆိုရင်လည်းလွယ်လေကျွန်တော် list တွေကို HTML အစီအစဉ်မှာကျွန်တော်တို့ HTML မှာဆိုရင် oralex oralex ဆိုပြီး on နဲ့ un နဲ့တည်ဆောက်တယ်နော်။အခုကျွန်တော်က oralex လေးနဲ့တည်ဆောက်ကြည့်မယ်။ oralex မှာကျွန်တော်က class ကို list group လို့ပေးထားတာနော်။ဒါက UR လေးနော်။အမှမှာကျွန်တော်တို့ရဲ့ class dot လေးခံရတာ class လို့ပြောရတယ်နော်။ list group ဆိုတဲ့ class လေးကျွန်တော်တို့ရှိမယ်။အဲ့ list group ရဲ့မှာကျွန်တော်တို့က li လေးရှိမယ်ဟုတ်တယ်မလား။ online လေးတွေကိုလည်းကျွန်တော်တို့မှာဒါ online လေးနော်သူ့မှာ dot လေးခံတယ်ဆိုတော့ဒီ dot က class ကိုပြောတာလေနော် list group ဆိုတော့ list group item ဆိုတော့ class နဲ့တည်ဆောက်မယ်နော်ပြီးမှကျွန်တော် fragmentation တွေတော့ကွာတယ်ကျွန်တော် edit လောက်တာ disable လောက်တာနော်အခုကျွန်တော်တို့မှာလက်တွေ့လာပြီးတော့တည်ဆောက်ပြရမယ်မိတ်ဆွေကိုနံပါတ်1ကျွန်တော် list group တည်ဆောက်မှာဖြစ်တဲ့အတွက်ကြောင့် not a project တစ်ခုတည်ဆောက်မယ် template ကို copy ကူးလိုက် px မှာ underscore ဆိုပြီးတော့ 20 underscore list links group group list group လို့တည်ဆောက်လိုက်မယ်ပြန်ကြောအဲ့ဒီ list group မှာမှာတန်ဖိုးတွေလာထည့်အောင်မယ် .c1dir နေရာ container သူ container မှာ margin တော့ကျွန်တော်နည်းနည်းပြထားမယ်เนาะမိတ်ဆွေလည်းနည်းနည်းရင်းနှီးတော့ပြီဆိုတော့เนาะအဲ့တော့သူ list group တည်ဆောက်မှာဆိုတော့ကျွန်တော်အရင်ဆုံးဘာတည်ဆောက်လိုက်မလဲဆိုတော့ row တစ်ခုတည်ဆောက်လိုက်မယ် row row ရဲ့မှာတော့ကျွန်တော် column empty ကို4ထားပြီးတည်ဆောက်လိုက် column တစ်ခုဖန်တည်လိုက်မယ်4 column ရှိရဲ့ div တစ်ခု area တစ်ခုဖန်တီးလိုက်တာပေါ့နော်အဲဒီမှာကျွန်တော် list group စတင်တည်ဆောက်တော့မယ် un and order list မှာ class ကိုကြိုက်တာပြလို့ရတယ်နော်ခုမိတ်ဆွေသိတာအောင်ဆိုအလွယ်လေးပဲပြပြမယ် class ဆိုပါလေ alliance the list group group လို့ပြောလိုက်ဟုတ်မလားပြီးတော့သူထဲမှာကျွန်တော်က un ထဲမှာ align တွေလိုက်တယ်မလား၎င်း align တွေတည်ဆောက်မယ်ကျွန်တော်တစ်ခုကိုကျွန်တော် home လို့ပြောလိုက်မယ်နော်သူ့မှာလည်းကျွန်တော် class ထည့်ရတယ် class က list group item alliance the list group group igm item အဲ့လိုမျိုးကျွန်တော်၅ခုလောက်တည်ဆောက်လိုက်မယ်၅ခုလောက်တည်ဆောက်မယ်ဆိုတော့ align မှာlist group class ကို list group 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 item လို့ပြောပြီးသူ့ကိုကျတော့ကျွန်တော်တို့အထက်ထက်မှာabout လို့ထည့်ကြအောင်ကျွန်တော်ရမယ်ထင်တယ် about ကစာသားဖြစ်သွားတာနော် list group item မင်းကျွန်တော်ကမလာဘူး about လို့ပြောကြအောင်မရအောင်နော်မရရင်လည်းထားလိုက်โอเค about about ပြီးရင် about ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ကပါထည့်မလဲဆိုတော့POF portfolio เนาะ portfolio ပြီးရအောင်ကျွန်တော် contact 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 ပြီးရအောင်ကျွန်တော်တို့ကဘာထည့်မလဲဆိုတော့ MNB member လို့ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့မှာလာပြီးတော့ express ကိုလာ run ကြည့်ရမယ်တစ်ချက်လောက် run ကြည့်ဒီလိုလေးပြရမယ် list group လေးเนาะအဲဒါ list group လေးတည်ဆောက်တဲ့ပုံစံမှာဒါလည်းလွယ်နေเนาะဘာလည်းမခက်အောင် okay နော်ဘာနှစ်ချက်ပဲမှတ်မှာမိတ်ဆွေတို့မိဘဖြစ်တဲ့ UI တို့မဟုတ် OR ကိုအဲ့မှာ oral နဲ့တိဆောက်လည်းပြန်လာမှာရှိနော် oral list နဲ့တိဆောက်မယ်မေဆွေကဘာပြောမှမဟုတ် oral list နဲ့တိဆောက်လည်းရရနော် and oral list နဲ့တိဆောက်လည်းပြန်လာမှာရှိဘူးအဲ့တော့မိဘကတော့ list group ဖြစ်ရမယ်တာမီအလောက list group item ဖြစ်ရမယ်အမှမှာမေဆွေက fragmentation တွေကျွန်တော်ပြောတယ် update to disable လို့ထားလို့ရတယ်အဲ့ဒါဒီမှာလက်တွေ့လာထားကြည့်အောင်ကျွန်တော်တို့ကဒီပထမ home ကိုကျွန်တော် ECDI we update group လို့ပြောလိုက်မယ်အဲ့ဒါဆိုကျွန်တော်လာပြီးတော့ run ခြင်း update ဖြစ်တဲ့ကောင်ကပြရအောင်ဖြစ်တယ်တော်မလားအဲဥမာဒီ member ကိုကျွန်တော် disable ထားခြင်းလည်းဆိုလဲ member ကိုနှိပ်ခွင့်မရှိအောင် disable တော့ထားလို့ရတယ်အဲဒါဆိုရင်ဒီမှာလာပြီးတော့ disable လို့ပြောလိုက်အောင်မယ် disabled disable it ညာပြီ refresh လုပ်လိုက်မယ်ဒီမှာအနီရောင်လေးပြရတော့မလား mouse တော့ထောက်အောင်ဟိုကျွန်တော် mouse ကလား mouse ကိုမိတ်ဆွေမြင်ရလားမသိဘူး pointer လေး pointer လေးအနီရောင်လေးဖြစ်သွားနော်အဲ့ဒါကကျွန်တော်ပြောခြင်းနဲ့ list group တိဆောက်တဲ့နေပါလွယ်လွယ်လေးပါ booster မှာနော်နောက်ပိုင်းကျရင်တော့ကျွန်တော်ကဒါကို heavily customize ပေါ့shape customize လုပ်မယ်နော်ဝီရာတွေပြူရဲအကုန်ဖျောက်ပြစ်တာလို့ပါတော့ပူစတိုင်မိအောင်လုပ်တာလေးလုပ်နိုင်မယ်လို့ဆိုတော့ကျွန်တော် booster ရဲ့ default component တွေကိုလေ့လာအောင်မယ်နောက်ကြရင်ကျွန်တော်ကဒီမှာမှမဟုတ်ဘူးကျွန်တော်က search မှာလည်း heavily customize shape customize ပေါ်လုပ်ပါလိမ့်နော် color တွေပါတယ်ကျေးဇူးများဒီမှာ wifi folder ပါ sandy code